မင်္ဂလာပါခင်ဗျာလင်းပညာရေးရဲ့ပညာရဏဗီဒီယိုများဖြစ်ပါတယ်ဒီတစ်ပတ်တော့ကျွန်တော်တို့ transformation of sentences ဝါကျလေးတွေရဲ့ positive thought ပုံတွေမှာရိုးရှင်းလွယ်ကူတဲ့ structure တစ်ခုပါ as soon as ကနေ no sooner than ဆိုတဲ့အသုံးအနှုန်းရေးသားကိုပြောင်းလဲသုံးစွဲတဲ့အကြောင်းလေးဖြစ်ပါတယ်As soon as to no sooner than no ဆိုတာတစ်ခုပြီးတစ်ခုဇရိုက်သဘောမျိုးဖြစ်တဲ့အခါမျိုးမှာသုံးနဲ့အသုံးအနှုန်းတွေဖြစ်ပါတယ်ခင်ဗျာအထူးသဖြင့်အတိတ်ကိစ္စတွေမှာသုံးပါတယ်အဲ့တော့ no sooner နဲ့ than နဲ့ဖွဲ့စည်းပုံလေးပါခင်ဗျာအဲ့ဒါကို as soon as ကနေပြီးတော့ပြောင်းတာလေးကိုချက်ကြည့်အောင်ကျွန်တော်တို့အဲ့ဒီဖွဲ့စည်းပုံလေးရဲ့เนาะ structure လေးကိုအလွတ်ချက်ထားရင်ပိုကောင်းပါလိမ့်မယ်ဒီဟာလေးပါ no sooner ဟာ now my didin subject not verb one စတဲ့ဝါကျအပိုင်းတစ်ပိုင်း clause ခုနဲ့ then ရဲ့နောက်မှာ subject ပဲ verb 2ပဲပါတဲ့ clause တစ်ခုပါခင်ဗျ clause ဆိုတာကတော့ဝါကျအပိုင်းမှာဝါကျအပိုင်းဝါကျကန္တလို့လည်းတချို့ဆရာတွေရခေါ်ပါတယ်နောက်တစ်ခုကတော့ no sooner ရဲ့ head ရဲ့ subject ရဲ့ verb 3ရဲ့ဆိုတဲ့ဝါကျအပိုင်းတစ်ပိုင်းနဲ့ then ရဲ့အနောက်မှာ subject verb 2ဆိုတဲ့ဝါကျအပိုင်းတစ်ပိုင်းနှစ်ပိုင်းချိတ်ဆက်တဲ့ပုံစံလေးပါခင်ဗျာโอเคကျွန်တော်တို့ example အကြောင်းကြည့်အောင် as soon as Kuku saw the visitors he left the house by the back door as soon as ကဒီကိစ္စမှာစကားစကလေးဖြစ်နေတုံးထားတာပါ conjunction မှာ subject က Kuku ရဲ့ he ရဲ့ပါခင်ဗျာ verb ကတော့မြင်သောအစိမ်းအောင်လေးခြေပေးထားပါတယ် saw နဲ့ left ပါခင်ဗျာဘယ်ဘက်မှာ comma ဘယ်ဘက်မှာဝါကျအပိုင်းတစ်ပိုင်းနဲ့ comma ညာဘက်မှာဝါကျအပိုင်းတစ်ပိုင်းနှစ်ပိုင်းရှိပါတယ်အဲဒီလေးကတော့ကိုကိုဟာဧည့်သည်တွေကိုမြင်လင်းမြင်ချင်းas soon as ကိုကျွန်တော်တို့ကလင်းလင်းချင်းလို့အဓိပ္ပာယ်ကောက်ကြတာ ਉਹ ကိုကိုဒီဧည့်သည်တွေကိုမြင်လင်းမြင်ချင်းသူဒီအနောက်ဘက်တကားနေပြီးအိမ်ကထွက်သွားတယ်ဟုတ်ကဲ့ဒီမှာ saw နဲ့ left ပါခင်ဗျာဟောဒါလေးကိုကျွန်တော်တို့ no sooner တဲ့နဲ့ရေးတဲ့အခါမှာတော့အပေါ်ဖွဲ့စည်းပုံစံနဲ့ရေးကြည့်အောင် no soonerပြီးရင် did လာပါတယ်ပြီးရင် subject ကိုကိုလာပါတယ်ပြီးရင် saw ရေးလို့မရပါဘူးခင်ဗျာ did ဆိုတဲ့ကိစ္စကိုရေးပြီးပြီဆိုတော့ကျွန်တော်တို့ saw ဆိုတဲ့အစလုံးအစား see ဆိုတဲ့ verb 1ကိုရေးပါတယ်ပြီးရင် the visitor ဆက်ပြီးတော့ရေးပါတယ်ပြီးတော့ကျွန်တော်တို့ comma နေရာလေးမှာ they she and then ဆိုတာလေးကိုအဝါရောင်လေးခြယ်ပေးထားပါတယ် no sooner ဟာ then နဲ့အတွဲအဆက်ပါခင်ဗျာသူ့ခြံခဲ့လို့တော့မရပါဘူးပြီးမှ he left the house by the back door ဆိုတာလေးကိုပါဒီလိုလေးရေးရပါလေ။ဟုတ်ကဲ့ပါခင်ဗျာ။လေးပဲကတော့အတူတူပါပဲခင်ဗျာ။ကိုကိုကဧည့်သည်တွေကိုမြင်လျင်မြင်ချင်းနောက်တကားထွက်သွားတယ်ပေါ့ဗျာ။ဒုတိယ example လေးပါခင်ဗျာ။ As soon as she took the medicine, her pain lessened ဆိုတာလေးကိုကြည့်ရအောင်။ဟာဒါသူမကဆေးတောက်ပြီးလျင်ပြီးချင်းသူ့ရဲ့နာကျင်မှုတွေ၊ကြိုက်ခဲမှုတွေလျော့ပါသွားတယ်လို့ပြောချင်တာပါ။အာဒီမှာ as soon as ကတော့စကားဆက်ပါရှီကကျွန်တော်တို့ subject verb ခင်ဗျာ talk ကတော့ verb ပါခင်ဗျာဒီဘက်ချမ်းမှာ subject verb နဲ့เนาะဖွဲ့စည်းထားတဲ့ဖွဲ့စည်းပုံလေးပါညာဘက်ချမ်းမှာကျတော့ subject ဟာ her pain ဖြစ်သွားပါတယ် verb ကတော့ကျွန်တော်တို့ lesson ဖြစ်သွားပါတယ်ဒီမှာ verb ကြီး talk နဲ့ lesson ကိုအစိမ်းအောင်လေးတွေခြေထားပါတယ်เนาะအဲ့တော့ခြေတော့ပြီးပြီးချင်းဟလာအဲเนาะကြိုက်ခဲဝါနာကျင်မှုတွေပျောက်တက်တာသွားတယ်ဆိုတာလေးကိုဒီလိုပြန်မပြန်ရေးပါတယ်No sooner did she take လို့ရေးပါတယ် did she took ရေးလို့မရပါ did she take the medicine then her pain lessened လို့ရေးရပါတယ်သိခဲ့ရခဲ့စစ်တော့မဟုတ်လာပါဘူးခင်ဗျာတတိထားမယ်ဆိုရင်တော့မမနိုင်ပါဘူးအဒီကတော့ကျွန်တော်တို့အယောင်နေမချေတော့ပါဘူးကိုယ့်အကူပဲ subject တွေ verb တွေကြည့်ဖို့လိုပါတယ် as soon as I had taken the medicine I felt better သူကျတော့ had taken ဆိုတဲ့ verb I ဆိုတဲ့ subjectဒီမှာ I ဆိုတဲ့ subject fail ဆိုတဲ့ verb ဒီလိုတွေ့ပါတယ်။ဘာကြောင့်ဘိုင်းနဘိုင်းကို as soon as ချိတ်ဆက်ထားပါတယ်ခင်ဗျာ။ဒါလေးကို no sooner than နဲ့ပြန်ချိတ်ကြည့်အောင်။သူကြတော့ကျွန်တော်တို့ဖွဲ့စည်းပုံလေးမှာအပေါ်မှာတွေ့ခဲ့တဲ့ဖွဲ့စည်းပုံလေးမှာဒုတိယတစ်ခုကိုသုံးပါ။ As soon as had I taken the medicine then I felt better လို့ဒီလိုလေးရေးပါတယ်။ဒါ had ကရှေ့ရောက်လာပါတယ်။ဟောဆိုတော့ did ရောက်လာတယ်လို့ပါပဲ။ had ကတော့ရှေ့ရောက်လာပြီးတော့ taken ဆိုတာကိုကြမှာကျွန်တော်တို့ subject i ကိုခွာထားပါတယ်ခင်ဗျာဒီပေရတော့ဒါပါပဲအတူတူပါပဲကျွန်တော်ဆေးတော့ပြီးရင်ပြီးချင်းကျွန်တော်ပူနေကောင်းလာတယ်ပေါ့ဗျာဟ
Now the Jama number 4. As soon as Dad left the room, we started teasing Mom. If he can't get to the door, he's going to be able to get to the door. Subject of Bebe Shama, Dad left. Yabe Shama, we never started the subject. We never started the verb. Daligo, no sooner than the GGR, no sooner did Dad left Yellow Miaraba, LEV. Buyengriya infinitive babwali piankoba did dad leave the room then we started teasing man ha chana lu ko yee kae de le jaw ma then ye nau chan le ha ha pe thar de me gon tai pyan yee de so raw twei ba lai me ha number 5 ba khmyar as soon as he inherited some money he bought a flat for his family ha tu thi yee de pasan le ko amwe ya yin ya chin me သူမိသားစုအတွက်အိမ်ကနှကန်းဝယ်တယ်ပေါ့ခင်ဗျ။ဟောဘယ်ချမ်းမှာဘယ်ချမ်းမှာ subject ကရှိနေဘက်ကinherited ပါခင်ဗျ။ညာဘက်ချမ်းမှာ subject ရှိနေဘက်ကbought ပါခင်ဗျ။သူကို as soon as they check set တာတဲ့သဘောလေးပါ။ဒါကို no sooner ကျွန်တော်တို့ head နဲ့ကြီးကြီးအောင် no All the students started to argue loudly. Did never yee chin me no sooner did the dean leave lo yee ba de khmyar left ma yee ba bu leave the room then all the students started to argue loudly ba khmyar okay chanar de ma a phie mya a long no nuna le de khu chin no 6 khu pi da ba bi she sa mya na le de ma chanar de chin gan le de chi ba de da le de ko chanar video le wo ne ne pause lo pi do lou chi me so yin po pi do chan chin la ba le me di ma ro a long ma 15 a thi pi da ba le naw de ye ma le be ပြင်ခံနေတဲ့ကြံပါသေးတယ်20အထိပြထားပါတယ်ခင်ဗျာ။ဟောကြိုးစားပြီးတော့ဒါလေးတွေကိုလုပ်ကြည့်မယ်ဆိုရင်ပို့ပြီးတော့ကျွမ်းကျင်လာပါလိမ့်မယ်။ဟုတ်ကဲ့အစဉ်ပြေမယ်လို့မျှော်လင့်ပါတယ်။အားလုံးနှုတ်ဆက်ပါတယ်ခင်ဗျာ။ဘိုင်ဘိုင်။